စေတီတော်တွေကိုဝင်လိုက်တာနဲ့ပထမဦးဆုံးမြင်ရတဲ့ဒီရက်ခကြီးလေးပါးရဲ့ဒီရုပ်ထုကိုမြင်လိုက်တာကျွန်တော်တော်တော်လန့်သွားတယ်ဒီရက်ခတွေကတကယ်အသက်ဝင်နေတယ်လို့ခံစားရတယ်ပြီးတော့ဖျားတဲ့ကိုပတ်ကြည့်လိုက်တဲ့အချိန်မှာတက်မြေဆိုတဲ့ဟာလေးတစ်ခုတွေ့တယ်ဒီဖျားကဥက္ကလာပါမင်းကြီးကဖျားရဲ့ဆန်တော်တွေကိုဘိုးတထောင်စိတ်ကမ်းမှာပင့်ဖို့လာတဲ့အချိန်မှာဒီဥက္ကလာပါမင်းကြီးရဲ့တပ်သားတွေကဒီနေရာမှာစခန်းချခဲ့တာပဲဖြစ်ပါတယ်။အဲဒါကြောင့်လည်းဒီနေရာကိုတက်မြေလို့ခေါ်တာပဲဖြစ်ပါတယ်။ဒီတက်မြေနေရာရဲ့ဒီဇေဒီတော်ရဲ့ပိုင်နက်ကအခုလက်ရှိမြင်နေရတဲ့ပဇွန်တော်လမ်းမကြီးရဲ့ဟိုဘက်ကန်းရက်ွက်တွေထိပါတယ်လို့ပြောပါတယ်။အင်္ဂလိပ်ခေတ်ရောက်တဲ့အချိန်မှာဒီပဇွန်တော်လမ်းမကြီးကိုဖောက်မဲ့အချိန်မှာနေရာဖယ်ပေးလိုက်ရတာပဲဖြစ်ပါတယ်။အဲဒါကြောင့်လည်းဒီဇေဒီတော်ကဒီလမ်းရဲ့ဘေးကဲ့ရဲ့လေးမှာတည်ရှိနေတာပဲဖြစ်ပါတယ်ဒီခုလက်ရှိပြန်လွန်တော်မူသွားတဲ့ဆရာတော်ကြီးလက်ထက်ရောက်တဲ့အချိန်မှာမှအနောက်ဘက်မှာမတ်တဆင်းထုတော်တွေတခြားဇီရီတော်လေးတွေလက်ကုန်းနေနဲ့ဒီရက်ခရုပ်ထုတွေကိုထုလုပ်ပြီးတော့ဆရာတော်ကြီးကစီမံခဲ့တာလည်းဖြစ်ပါတယ်ဒီရှေးဟောင်းတမိုင်းဝင်ဇီရီတော်တဆူဖြစ်တဲ့ရွှေမူထောဇီရီတော်ကဆရာတော်ကြီးလက်ထက်မှာဆရာတော်ကြီးကိုယ်တိုင်စီရင်ပြီးတော့ပြန်ပြီးတော့ပြုပြင်မွမ်းမံခဲ့တာဖြစ်ပါတယ်။အဲဒါကြောင့်ဒီဇီရီတော်ရဲ့ပတ်ချလဲမှာလဲဇက်ကြီးဆယ်ဘွဲ့ပုံစံမျိုးဒီရုပ်ထုတွေနဲ့ပူဇော်ထားတာပဲဖြစ်ပါတယ်။ဒီဇီရီတော်လေးကဆူတောင်းပြည့်ပြီးတော့ရှေးဟောင်းတမိုင်းဝင်ဇီရီတော်ဖြစ်ပါတယ်။ဒီဆရာတော်ကြီးပြန်လွန်တော်မူသွားတဲ့အတွက်ကြောင့်ဒီဖရားရဲ့တမိုင်းအတိအကျကိုတော့ကျွန်တော်တို့မသိရှိခဲ့ရပါဘူး။ဒီဖရားမှာရှိတဲ့လက်ရှိဆရာတော်ကလည်းဆရာတော်အသစ်ဖြစ်တဲ့အတွက်ကြောင့်ဒီဖရားရဲ့တမိုင်းကိုတိတိကျကျသူပြောဖို့ခက်ခဲတယ်လို့ပြောပါတယ်။အဲဒီတော့ကျွန်တော်တို့ဒီဖရားကိုလက်ရှိခုနေရတဲ့ဇေဒီရုပ်ထုတော်တွေဆင်းထုတော်တွေနတ်ခေါင်းတွေကိုကျွန်တော်တို့လေ့လာရင်းနဲ့ပဲဒီ vlog လေးကိုရိုက်ခဲ့ပါတယ်။အားလုံးပဲမင်္ဂလာပါ TK Traveling Vlog မှာပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်အခုရောက်ရှိနေတဲ့ဖရားကတော့ရန်ကုန်မြို့မင်္ဂလာတောင်ညွန့်မြို့နယ်ပဇွန်တောင်ဇီလမ်းမပေါ်မှာတည်ရှိတဲ့ရွှေမူထောဇီရီတော်မြတ်ပဲဖြစ်ပါတယ်ဒီဇီရီတော်ကလည်းရှေးဟောင်းတမိုင်းဝင်ဇီရီတော်မြတ်ဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့အထဲထဲမှာရှိတဲ့ဖရားနဲ့တခြားထူးဆန်းအမွေတွေကိုတွားပြီးဖူးရအောင်ကျွန်တော်တို့အထဲထဲကိုလိုက်ခဲ့လိုက်နော်ကျွန်တော်တို့ဇေဒီတော်ကတော့ဟိုပါပေါ့နော်လူဝင်ထွက်နေတဲ့အတွက်ကြောင့်တော့အရှိတ်မုတ်တကားတော့ပိတ်ထားတယ်ဒီဘက်ဇေဒီတော်ရဲ့ဆိုင်းဘုတ်အောက်ကတကားတော့ပိတ်ထားတယ်ကျွန်တော်ဒီဖုန်းကြောင်းဘက်ကနေပတ်ပြီးဝင်လို့ရှိရင်တော့ရတယ်ပေါ့နော်ဇေဒီတော်တွေကိုဝင်လာတဲ့ဒီမှာပထမဆုံးမြင်ရတာတော့တိမ်ပေါ့နော်ဒီတိမ်ကလည်းရှေးဟောင်းတိမ်ပါဒီပုံစံကစောက်ထားတဲ့ပုံစံနဲ့ဒီသူ့ပဒင်းပေါက်တွေရဲ့ဒီတိမ်ရဲ့ဒုတယ်ပေါ့နော်အဲ့ဒါကရှေးခေတ်ကစောက်ထားတဲ့တိမ်တွေရဲ့ပုံစံပဲဖြစ်ပါတယ်
ဒါကတော့ဇီဒီတော်ပဲဖြစ်ပါတယ်ဒါရွှေမုတ်ထောဇီဒီတော်ပေါ့နော်ဒီရွှေမုတ်ထောဇီဒီတော်ကဒီမှာရိုက်ဖို့အတွက်ကိုစကားလာပြောတဲ့အချိန်မှာဒီကဆရာတော်တစ်ပါးပြောပြချက်အရာကတော့သူတို့ကလည်းဒီဖရားရဲ့တမိုင်းကိုတည်တည်ချာချာဂန်းဂန်းနာနာတော့မသိတော့ဘူးဒီဖရားကြီးကိုတမိုင်းကိုတကယ်သိတဲ့ဆရာတော်ကြီးကတော့ဒီမှာကလော်ဂီပေါ့ဒီလော်ဂီအစီရင်တွေနဲ့ဒီဝိဇ္ဇာတွေရဲ့လမ်းစဉ်ကိုလိုက်ခဲ့တဲ့ဒီကျောင်းနိုင်ရဲ့ဆရာတော်ကြီးကတော့ပြန်လွန်တော်မူတာ2နှစ်လောက်ရှိပြီပေါ့နော်အခုလက်ရှိဆရာတော်အစ်စ်ကတော့ဒီတမိုင်းတွေကိုတော့သူအတိအကျမသိဘူးလို့ပြောပါတယ်ဒီပြန်တော်မူရတဲ့ဆရာတော်ကြီးလက်ထက်မှာဒီဓာတွေကအကုန်လုံးပြန်လဲပြုတ်ပြမွမ်းမံခဲ့တာဖြစ်ပါတယ်ဒီကျောင်းရဲ့နေနမိတ်ကလည်းဒီကအခုလက်ရှိကျောင်းဒီမှာတပားကျောင်းလေးမှာသတင်းသုံးနေတဲ့ဆရာတော်ကဒီကမြို့နယ်နေကန်သားလို့ပြောတယ်ဒီဆရာတော်ကြီးပြောကြားချက်အရာကတော့ဒီကျောင်းရဲ့နေနမိတ်ကဒီလမ်းမရဲ့ဟိုဘက်ချမ်းထိပါတယ်ပြောတယ်ကားလမ်းမရဲ့ဒီကားလမ်းတွေဖောက်တဲ့အချိန်မှာကျွန်တော်တို့ကဒီနေရာကနေဖြတ်ဖောက်တဲ့အတွက်ကြောင့်ဒီကျောင်းရဲ့နေနမိတ်ကိုဟိုဒီဘက်ကိုပြန်ဆုတ်လိုက်ရတဲ့ကြောင့်ဇီဒီနဲ့လမ်းနဲ့အရန်ကတ်နေတယ်လို့လည်းပြောပါတယ်ဒါကတော့ရွှေမုထောဇီဒီတော်မြတ်ကြီးပဲဖြစ်ပါတယ်ဒါကတော့ကျွန်တော်တို့ဆရာတော်ကြီးလက်ထက်မှာဟိုဆရာတော်ကြီးကိုယ်တိုင်ဒီမှာပြန်ပြီးတော့ဒီရက်ခညီနောင်တွေကိုဒီမှာပြန်ပြီးထုလုပ်ထားတာပဲဖြစ်ပါတယ်ဒါဆရာတော်ကြီးလက်ထက်ကျမှထုလုပ်ထားတဲ့ရက်ခညီနောင်တွေဖြစ်ပါတယ်ရက်ခညီနောင်တွေကလည်းအရန်အသက်လဲဝင်ပါတယ်ဒါဖရာကြီးကိုစောင့်ရှောက်နေတဲ့ရက်ခညီနောင်တွေပဲဖြစ်ပါတယ်ဒီမှာလာပြီးတော့ပွဲကတ်တာတွေဆူတောင်းတာတွေဒီကနေကန်တွေရောလောက်ကြတယ်လို့ပြောပါတယ်ကျွန်တော်ဒီဖရာကိုရိုက်ဖို့အတွက်ကိုဒီမှာဆရာတော်တွေစီမှာလာလျှောက်တဲ့အချိန်မှာရောက်ချင်းကျွန်တော်ဖရားတဲ့ကိုဝင်လိုက်တာနဲ့ဒီဘက်ညာဘက်ကိုကြည့်လိုက်တာဒီရက်ခညီနောင်မြင်တော့လန့်သွားတယ်တော်တော်လေးရုပ်ထုတွေကတော်တော်အသက်ဝင်နေပေါ့နော်ဒါဆရာတော်ကြီးဒီဆရာတော်ကြီးလက်ထက်ကြမှဒီရက်ခညီနောင်တွေကိုဒီမှာထုလုပ်ပြီးတော့ဒီမှာထားရတာပဲဖြစ်ပါတယ်အဆောင်လျှောက်တဲ့အနေနဲ့ပေါ့နော်ဒီမှာရှိတဲ့ဆရာတော်တစ်ပါးပြောတာကတော့ဒီဖရားကဒီအဋိဋ္ဌံဝင်တဲ့လူတွေများတယ်ပေါ့နော်ဒီဖရားအဋိဋ္ဌံအောင်တဲ့ဖရားလို့လည်းပြောကြပါတယ်ပြီးတော့ဆရာတော်ကြီးဒါဒီပြန်တော်မူရတဲ့ဆရာတော်ကြီးလက်ထက်ကြမှဒါအစီရင်သွားတဲ့အစီရင်လို့ထင်ပါတယ်ဇော်ကြီးရုပ်ထုတွေလည်းရှိတယ်ဒီမှာဇီဒီတော်ကတော့တကယ်တမ်းဆိုရင်တော့နေရာလေးကနည်းနည်းချင်းချင်းလေးပဲဒါပေမဲ့ကားလမ်းနဲ့တော့အရန်ကက်နေတဲ့အတွက်ကြောင့်တော့ဒီတရားထိုင်တာတွေပါတွေကတော့ဒါဟိုဒီဘက်ကိုအာယုံမပြုတ်တဲ့လူတွေပေါ့နော်ကားလမ်းနဲ့သွားလဲအဆူညံနေလဲပြဿနာမရှိဘူးဆိုတဲ့လူတွေအတွက်ကတော့ဒီမှာတရားထိုင်တာတော့ပရိစိတ်တာတော့ဒိဋ္ဌံဝင်တာလာလို့ကောင်းတဲ့နေရာတွေပဲဖြစ်ပါတယ်ဒီဘက်မှာလည်းဒါဆရာတော်ကြီးလက်ထက်မှာဒါထုလုပ်ပူဇော်ထားတဲ့ဒီဖရားဒီပင်ကရမြတ်စွာဘုရားရဲ့ပုံနဲ့ဒီမှာအစင်ထုတော်ကြီးလည်းရှိတယ်အနောက်မှာဆိုလည်းငကယုံဘုရားလည်းရှိပါတယ်အနောက်မှာဒီဖရားကတော့ဒါရှေးဟောင်းတမိုင်းဝင်ဇီဒီပေါ့နော်ဒီဇီဒီကဒီဘက်ကတော့ဇီဒီကတော့ဒီအခုပြန်လွန်တော်မူရတဲ့ဆရာတော်ကြီးလက်ထက်ကြမှာတည်ခဲ့တဲ့ဇီဒီနဲ့အထဲထဲမှာလည်းစင်းထုတော်လည်းရှိပါတယ်ပြီးရင်ကျွန်တော်တို့တော့ဖူးအောင်နော်ဒီဇီဒီကတော့ဒါဆရာတော်လက်ထက်မှာတည်သွားတဲ့ဇီဒီပေါ့နော်ဒီဇီဒီရဲ့အောက်မှာဆိုလို့ရှိရင်တဝကူလေးရှိတယ်ဂူပုံစံမျိုးလေးနဲ့စင်းထုတော်လည်းဖရားစင်းထုတော်တဆူလည်းရှိပါတယ်အဲ့ပါဒီဇီဒီကိုတော့တဝကူဇီဒီလို့လည်းခေါ်ပါတယ်ဒါဟိုတလောကမှထီးတော်အစ်စ်ကိုပြန်လာတင်သွားတယ်လို့ပြောပါတယ်ဒါကတော့ဒီမှာတော့တပားเจ้าမှာဆရာတော်တပားတော့သတင်းသုံးနေပါတယ်အထဲထဲမှာတော့နည်းနည်းမှောင်နေတဲ့အတွက်တောင်ကျွန်တော်တို့ကရိုက်ဖို့ကအခက်ခဲရှိတဲ့အတွက်ကြောင့်တခြားနေရာလေးတွေကျွန်တော်တို့သွားရိုက်မယ်နော်ပြီးတော့ဒီဖျားဝင်းထဲမှာကဒီအခုပြန်တော်မူရတဲ့ဆရာတော်ကြီးလက်ထက်မှာသတင်းသုံးခဲ့တဲ့ကျောင်းတိုက်ရှိတယ်ပြီးတော့ဒီမှာလည်းစာသင်သား90လောက်တော့ရှိရလို့ပြောတယ်ဒီမှာစာသင်တန်ဃာတွေလည်းရှိတယ်ပရိယတ်တိကိုဒီမှာလေ့လာနေရတဲ့စာသင်တန်ဃာတွေလည်းရှိတယ်လို့ပြောပါတယ်ကျွန်တော်တို့ဒီဇီဒီတော်ကြီးရဲ့နောက်ဖက်မှာဆိုဒါဆရာတော်ကြီးကနောက်မှပြန်ပြီးတည့်ထားတဲ့ဇီဒီပေါ့နော်ဇီဒီရဲ့ဒီဘက်မှာဒီကျောင်းဆောင်ထဲမှာဆိုလို့ရှိရင်မတ်တက်စင်းနုတော်ကြီးလည်းရှိပါတယ်ပြီးတော့မှဒီကျွန်တော်တို့ဒီကျောင်းဆောင်တွေကိုတစ်ချက်သွားကြည့်မယ်နော်ဒီမှာကကျွန်တော်တို့ညောင်မင်ရှိတယ်ဒီမှာညောင်မင်နဲ့ဂျိုတိုင်တွေလည်းရှိပါတယ်ဒီမှာလာပြီးတော့ဒီဘယ်လိုခေါ်မလဲရရချီတာတွေဘာတွေလုပ်လို့ရတယ်ပေါ့နော်ဒီမှာညောင်မင်နဲ့ဂျိုတိုင်တွေရှိတယ်
ပြီးရင်ကျွန်တော်တို့ဒီမှာကဒီခုဆရာတော်ကြီးဒါပြန်လုံတော်မူသွားတဲ့ဆရာတော်ကြီးပေါ့နော်ပြန်လုံတော်မူသွားတဲ့ဆရာတော်ကြီးစာလင်းကျောင်းဆရာတော်တဲ့ဗဒ္ဒနာဥဝိဇယပေါ့ဥဝိဇယမထေရစင်ဒါစင်ထုတော်ကိုလည်းဒီမှာဖုလို့ပူဇော်ထားတာဖြစ်ပါတယ်ဒီဘက်မှာဆိုလို့ရှိရင်ဥစကိနာတဲ့ဒါကတော့မူလပထမဆရာတော်ဖြစ်လိမ့်မယ်ဒီဆရာတော်ရဲ့အရှိရဆရာတော်ဖြစ်လိမ့်မယ်ဒီဘက်မှာဆိုလို့ရှိရင်လည်းဒါထွက်ရပေါက်တွေဝိဇ္ဇာတွေရဲ့ဒဏ္ဍန်းတွေလည်းရှိပါတယ်ဒီဘက်ဒီမှာကျွန်တော်ဒီမှာဂျိုတိုင်းအနေနဲ့ပတ်ချလဲဆိုတော့ဒီမှာလာပြီးတော့ဒီရရချီတာတွေဒီမှာဟိုမီးပူဇော်တာတွေပါတယ်ဒီမှာလာလုပ်လို့ရတယ်။မြောင်ရီသုံးတာတွေပါတယ်လည်းလုပ်လို့ရတယ်။ပြီးရင်ကျွန်တော်ဒီဘက်မှာဆိုလို့ရှိရင်လည်းဘိုးတော်တကြားတို့မဟူရဘိုးဘိုးတို့ဒီဘက်မှာလည်းဒီသူတော်စင်တွေရဲ့တန်တန်းတွေရှိတယ်ဒီမှာနဂါးမယ်တော်ရဲ့တန်တန်းလည်းရှိပါတယ်ကျွန်တော်ဒီဘက်ဒီမှာဒါကတော့ဒီဘက်မှာမြင်နေရတာတော့ဒါဟိုပါပေါ့စာတင်တိုက်တွေပေါ့ဒီမှာရှိတဲ့စာတင်သားတွေရှိတယ်ဒီမှာဒီရဟန်းတွေစာတင်သားတွေဒီမှာပြီးတော့ကျောင်းနိုင်ဆရာတော်ကြီးလည်းဒီဘက်မှာသတင်းသုံးပါတယ်အခုလက်ရှိပေါ့ကျောင်းနိုင်ဆရာတော်ကြီးပေါ့ကျွန်တော်ဒီ blog ကိုရိုက်ဖို့တော့ကိုလာပြီးတော့ခွင့်ပြုချက်တောင်းတဲ့ကျောင်းနိုင်ဆရာတော်ကြီးကဒီမှာရှိတယ်ဒီတမိုင်းကျောင်းအတိအကျကိုတော့သူကိုယ်တိုင်လည်းမသိဘူးဖြစ်နေတဲ့ကြောင့်သူကတော့ပြောပြဖို့ခက်တယ်ပေါ့နော်မှားသွားမယ်ဆိုတယ်ပေါ့ဒီမှာရှိတဲ့တချို့ဒီရှေ့မီနောက်မေးဆရာတော်တွေကိုပဲကျွန်တော်တို့ကနည်းနည်းပါးပါးမေးပြီးတော့ပဲဒီမှာလာပြီးတော့ဒီ blog လေးကိုရိုက်ရတာပဲဖြစ်ပါတယ်ဒါကတော့ကျွန်တော်တို့ဆရာတော်ကြီးလက်ထက်ကျမှဒီမှာထုလို့ပူဇော်ခဲ့တဲ့ဒါမတ်တက်ဆင်းထုတော်ပဲဖြစ်ပါတယ်ဒီမတ်တက်ဆင်းထုတော်ကတော့ဆရာတော်ကြီးလောကီအစီရင်နဲ့စီရင်ခဲ့တဲ့မတ်တက်ဆင်းထုတော်ဖြစ်ပါတယ်ဒီမှာနဂါးမဲ့တော်လည်းရှိတယ်အောက်မှာဇောကြီးလည်းဒီမှာဆင်းထုတော်တွေလည်းရှိပါတယ်ဒါကတော့ဒီမှာပြန်လုံတော်မူသွားတဲ့ဆရာတော်ကြီးရဲ့ဒါဓာတ်ပုံပဲဖြစ်ပါတယ်ဒီဆရာတော်ကြီးကတော့ဝိဇ္ဇာလမ်းစဉ်နဲ့ဝိဇ္ဇာကျင့်စဉ်တွေကိုကျင့်တဲ့ဆရာတော်ကြီးတို့လည်းပြောပါတယ်ဒီကဆရာတော်ကြီးကဒီမှာဆိုလဲဒီမှာကူတဲ့ဒီမှာဟိုဘက်ကိုဇေဒီတို့ဇေဒီတို့အာယုံခံပြီးတော့ဒီမှာပရိစိတ်တာတွေပဲလုပ်လို့ရမယ်ကူလေးလည်းရှိပါတယ်ဒီမှာဆိုလို့ရှိရင်လည်းဆရာတော်တွေရဲ့ဒီရုပ်ထုတွေကိုလည်းဒီမှာပြန်ပြီးပူဇော်ထားတာဖြစ်ပါတယ်ကျွန်တော်တို့ဒီအနောက်ဘက်တွေမှာဆိုရင်ကျွန်တော်တို့ဒီမှာအမတော်တွေရဲ့ဒီရုပ်ထုတွေနဲ့ဒီမှာပူဇော်ထားတယ်ဒီမှာလာပြီးတော့ဆုတောင်းတာတွေပူဇော်တာတွေဒီမှာလုပ်လို့ရပါတယ်ကျွန်တော်တို့ဒီဖရားရဲ့ဘွဲ့နာမည်ကတော့အဘယလာဘမုနိတိဋ္ဌိရှင်ရုပ်ရှင်တော်မြတ်ဆိုပြီးတော့လေဒီဆရာတော်ကြီးကတော့ဘွဲ့နာမည်ပေးထားတယ်ဒါကတော့မတ်တက်ရုပ်ပွားတော်မြတ်ပဲဖြစ်ပါတယ်အဲ့တော့ဒီမှာလာပြီးတော့ဖူးလို့လည်းရပါတယ်ကျွန်တော်တို့ဒီရွှေမုတ်ထောဖရား blog လေးကတော့ဒီမှာပဲပြီးဆုံးပါပြီကျွန်တော်တို့နောက်ထပ်ဖရား blog တွေကိုဆက်လက်တင်ဆက်ပေးမှာဖြစ်တဲ့အတွက်ကြောင့်ကျွန်တော်ရဲ့ YouTube channel လေးကိုစောင့်ပြီးကြည့်ရှုပေးပါအောင်လို့ပြောရင်းနဲ့ကျွန်တော်တို့နောက်ထပ် blog မှာဆက်လက်ဆုံပေးကြမယ်နော်